မင်္ဂလာပါကျွန်တော် giveaway လေးပေးပါမယ်ဘာ giveaway ပေးမယ်ဆိုတော့ကျွန်တော်မပြောခင်မှာကျွန်တော် unboxing လေးတစ်ခုအရင်လုပ်မှာပေါ့နော်ဘာ unboxing လုပ်မှာလဲဆိုတော့ဒီ Nike SB Tank ပါဘာလို့နဲ့အခု2024တောင်ကုန်มาတော့မယ်ဒီဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ဒီဇင်ဘာတောင်ရောက်နေပြီပေါ့နော်ကျွန်တော်ဒီနေ့ unboxing လုပ်ပြမယ့်ဖက်နက်လေးကလည်း release လုပ်တာမကြာသေးပါဘူးဒီပြီးခဲ့တဲ့10လပိုင်းလောက်ကမှဒါ release လုပ်ခဲ့တဲ့ဖက်နက်ပေါ့နော်release လုပ်ခဲ့တဲ့ SB Tank ပေါ့ဒီတိုင်းဆိုရင်တော့ဘယ် SB Tank နဲ့တချို့လူတွေသိပြီးသားဖြစ်မှာပါဟုတ်ပါတယ်ဒါကဘာ SB Tank လဲဆိုတော့ဒီNike SB Tank Low Pro City of Cinema ဆိုတဲ့ SB Tank ဖက်နက်လေးပဲဖြစ်ပါတယ်ကိုက SB Tank ဖက်နက်လည်းစီးကျင်တယ်ဒါပေမဲ့ဘယ်လိုပြောမလဲကိုကပေါ့ပဲပုံစံမျိုးလည်းမပေါက်ချင်ဘူးဒီ luxury ဆန်တဲ့ပုံစံမျိုးလေးလည်းပေါက်ချင်တယ်ဆိုရင်တော့ဒီ Nike SB Tank လို့ဒီ City of Cinema ကိုရွေးတင်တယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကဒီ Nike ကထုတ်တဲ့ SB Tank ဖက်နက်တွေထဲမှာဒီCity of Pack ပဲပြောမှာပေါ့နော် City of Pack ထဲမှာဒါ3ချိန်မြောက် release လုပ်တဲ့အရာပေါ့နော်ပထမဆုံးအနေနဲ့တို့ဒီ City of Love ဆိုပြီးတော့တစ်ခါထုတ်တယ်ပြီးတော့ဒီ City of Style ဆိုပြီးတစ်ခါထုတ်တယ်အခုထုတ်လိုက်တာကတော့ City of Cinema ဆိုတဲ့ SB Tank လေးပါပဲထုံးစံအတိုင်းအထဲမှာဒီ Nike SB sticker လေးတစ်ခုပါတယ်အကြည့်အောင်လေးဆိုတော့မြင်ရမလားတော့မသိဘူးပေါ့နော်ဒီ color way လေးနဲ့ဒီ velvet အသားတွေကဘယ်ဟာကို inspiration ယူထားလဲဆိုတော့ဒီသူ့ရဲ့နာမည်အတိုင်းပေါ့နော်ဒီ Nike SB Tank လို့ City of Cinema ဆိုတဲ့အတိုင်းဒီ cinema inspiration ယူထားတာပါကျွန်တော်ပြောတဲ့ cinema ဆိုတာဒီတမထားယုံတို့ဘာတို့ကိုပြောတာမဟုတ်ပါဘူးဒါကဘာလဲဆိုတော့ဒီ Paris မှာရှိတဲ့ဒီ elegant ဖြစ်လွန်းလာတဲ့ဒီ cinema ကို inspiration ယူထားတာကိုပြောတာပါဒီ SB Tank ရဲ့ detail ဆိုကျွန်တော်တို့တေချာကြည့်ရတာပေါ့နော်သူ့ရဲ့ဟာဒီဖက်နက်တန်းနဲ့ဒီအနောက်ဘက်ဒီမှာဒီ velvet အသားကိုတုံးထားတာတွေ့ရတယ်ဒီနားမှာကျတော့ leather သားပေါ့နော် leather သားကဘယ်လို leather သားဖြစ်နေလဲဆိုတော့သူကဒီ crack leather လိုမျိုးအသားလေးကိုတုံးထားတာတွေ့ရတယ်ကျွန်တော်တို့ leather သားအပြောင်တော့မဟုတ်နေဘူးပေါ့နော်ဒီအောက်ကကျတော့ဒီ Nike SB ဆိုပါပဲကျိုးပုံနေနဲ့ကျွန်တော်တို့ဒီမှာမြင်းချီအောင်လေးလိုမျိုးလေးတစ်ခုအပို့ပါမယ်မြင်ရမလားတော့မသိဘူးဒီဖက်နက်ရဲ့ insole တွေက design တွေကတော်တော်လာတယ်ကျွန်တော်တို့ online မှာcolor ကိုစတွေ့ချင်တော့ဒါကိုရွှေရောင်လို့လူတွေကသတ်မှတ်ကြတယ်တကယ်လဲရွှေရောင်ဆင်ပါတယ်အဝါရောင်လို့ပြောလို့မရပါဘူးဒါပေမဲ့ကျွန်တော်ရဲ့ in-hand လက်ထဲရောက်လာတဲ့အချိန်မှာကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ရွှေရောင်ကဘယ်လိုပြောမလဲဆိုရင်ဘယ်လိုပြောမလဲတောက်ပြောင်မျိုးမဟုတ်ဘဲနဲ့ဝိလို့အဆင်ပြေမဲ့ရွှေရောင်လေးပေါ့နော်တနခါရောင်လေးလို့တောင်ပြောလို့ရပါတယ်ကျိုးကတော့ကျွန်တော် original တက်ထားတဲ့ကျိုးအနီ lace လေးနဲ့တော့ပိုလာရလို့မြင်တယ်သူ့ရဲ့ဒီကျိုးထက်ဆိုင်ပေါ့နော်ဒါကဖက်နက်လေးရဲ့ဘေးဘက်ပါဒါကတော့ဖက်နက်လေးရဲ့အပေါ်ဘက်ဒါကတော့ဖက်နက်လေးရဲ့အတွင်းဘက်နဲ့ဒါကတော့ဖက်နက်လေးရဲ့နောက်ဘက်ပါအကယ်၍များတာသူ့ရဲ့ဒီ leather ကကျွန်တော်အမြင်မှာဒီအပြောင်ကြီးရဆိုရင်ဒီဖက်နက်ကတော်တော်မလှမဲ့ဖက်နက်ပါဒါပေမဲ့သူ့ရဲ့ leather လေးကဒီလိုမျိုး crack leather ပုံစံလေးလုပ်ထားလိုက်တာရွှေရောင်ကလည်းမတောက်သွားပဲနဲ့ luxury လေးဆန်လေးတရားရောင်ပိုဖြစ်နေပါတယ်အဲ့တော့ကျွန်တော်ဒီ SB Tank Low Pro လေးကို giveaway ပေးမယ်လို့ထင်ထားတယ်ဆိုရင်တော့မှားပါပါကြီးကျွန်တော်တော့ giveaway မပေးနိုင်သေးပါဘူးဒါလည်း customer ရဲ့အရင်ပါပဲကျွန်တော် giveaway ပေးမယ်ဆိုတော့တခြားမဟုတ်ပါဘူးကျွန်တော်သွားအပြင်သွားရင်ကျွန်တော်တော့မရှိမဖြစ်လိုအပ်တဲ့ဒီ Converse အိတ်လေးပေါ့နော်အိမ်တော်တွေထည့်လို့ရမယ်လိုချင်တဲ့မုတ်လေးပါလေးထည့်လို့ရမယ် PK ပါညာကိုပြောတာပြီးရင်အကျွေးစည်းလေးပါလေးထည့်လို့ရတယ်ပေါ့နော်ကျွန်တော်တော့ useful ဖြစ်လို့ပါကျွန်တော်တို့ cross body bag ကိုအမြဲမလွယ်ချင်ကျွန်တော်ဒါလေးပဲချိတ်သွားတာပါဖုန်းတွေကတော့အိတ်ကတည်းထည့်တာပေါ့နော်အဲ့တော့လိုချင်တဲ့လူရှင်ကျွန်တော်ဒီဗီဒီယိုလေးကို Facebook မှာလည်းတင်မယ် TikTok မှာလည်းတင်တယ် YouTube မှာလည်းတင်တယ် YouTube ကဗီဒီယိုလေးမှာ comment တစ်ခုရေးခဲ့ပေးပါဘာမှလည်း share စရာမလိုပါဘူးကျွန်တော်နောက်ပတ်ဗီဒီယိုတင်တဲ့အချိန်ကျရင်ဗီဒီယိုမတင်ခင်ပေါ့နော်ကျွန်တော် random comment pick နဲ့ pick ပြီးတော့နောက်ပတ်ဗီဒီယိုရဲ့အဆုံးမှာကျွန်တော် winner ကို announce လုပ်ပေးပါမယ်လိုချင်တော့ comment လေးမှန်းခဲ့ပေးပါဒါပါပဲ Converse 8လေးပါပဲရိုးရိုးရှင်းဒါနဲ့ပေးမယ်ဆိုတာကျွန်တော်ဒီအဟောင်းပေးမှာမဟုတ်နော်အစ်စ်ကိုပေးမှာပါရန်ကုန်မှာ in stock ရှိပြီးသားပါဝယ်ရင်လည်းရတယ်ဈေးတော့ကျွန်တော်မမီကိုပြန်မကြည့်ရသေးဘူး giveaway တော့လောလောဆယ်ပေးမယ်ပေါ့နော်လိုချင်တဲ့လူရှိရင် scan ဆန်းကြည့်လို့ရပါတယ်